Hello, my Manglava, General Group my John Yaliado, D. Charoti Tama Enima, Don't be jare, main poke only by the main poke coma solution, ye, Charopari Power Male solution, 2 boat long bame, D. Bomita lit long bame bono, Kilo, Miao Pam and Bomita lit long bame, Biwalution, Charoti, 3 guy, Bame, 1 guy, 2 soccer, Bame. How we know? The 2 bo a tragane, Charo. The 3 guy ne 1 guy to Sakago, Jarua, the Tencho Tomabono, the Boom Italiaro, the Jaro, the Dupo, Awaya Neviro, Tele, Assembire, Jaro Dupo Tagani Tabiro, Donle, Assembire, Dimensionaro, Oku, Piame Bondanga, Dupo, Awaya Nevigeno, me Lamalane, Boom, the Mia Blauchi is Rogeno, Tarai, Digenetor. Boni, Tabiama Pide. The video Limasagema, General D, Patama, General Dentare, 3 guy, the same bone line, Jaru 1 guy, 2 socket, the same bone leo, Agenzo, Tabiro G. Jamare, Adi Mata Gibiro, O Nale solution, ye, Jaru Dima, the Sierra, young Logubare, Agenzo, Nale down, Adi, General Dentare. Video leo Tabiro, Jisuba. Main Pocone, Tron Leo Johnson Biabame, Agenzo Joro, D. Duboreo, Line and Nutrient May Bono, Line and Nutrient when I may, Line Nutrient when Waluche, D. General D. Upon a Pomida Leo, a don't view my Pieta Edwa, the Aboni Batara Jubio, the Bomida Leo Tome, Lucian, the Dubo Traga Nevido, Joro D. 1 guy to Sokago. Domino, Wangan to Soccer Dome, the Machide, 3 guy only, Choro, Dome. The 3 guy named Mew and Tomo Opeme, the Wangan to Soccerani, Bloody by Tome Bono, Choro D. The Bondalia Choro D. J. You are Milirima, Tomiare Bondalibono, Tomo and Tabla, Tomo Suraga, Joro, Mitomwene, Tabla Suraga, 1 guy to Soccer, Paladalone, Alobonda Muliva. Okay, as a general Sabilo. Same Java. Joro Geno, the Dubo away on Sabiro, Mimidamau, Joro Diba Dubo Tagane, Diba Atremayo, Joro Sabiro, the same mame. The Atremine a BTV solution, Joro Diba Dubo away, main to mame. And Yenzo Joro di Dubo Tagane Viro, 1 guy to Soka Plago, Yenzo, main bobame. Hobby. General de Matacare, Doipia Tabare, the 1 guy to Soka Bonzango, 20 Matilution, Jaro, and 10 other video double GBA, Amata Gilelution or Shemare, Naledomava, a video leo, 3 guy, that's an video in the 1 guy to Soka, that's an video in GBO Madiale, Senushin Pobio, Logubare, Yane Logubare. Opera solution Jorua, Diba, Jora, Perfetame, Yanutre, Perfene, Yanutre, Hobby, Yanutre, Jorotom, Wezura, Navagani Nutreume, Nutreo, Joru, Diba, Socatio, Boomer. Guajano, D. Main goal send you by General Biaba, D. General the Abima same solution, not exactly same baby Roger, Tipa, Jurio, the Abuani, the Lumuliva Tomabono, Julia Rogom Yeniarabo, Tamatic Abima solution, Alumasemane, D. Jurio, the Dubo Ovani, the 5 Coviao, Pauliva, the Pau Nabau Pauliva, Nabau Pau, Evolution. To Jorio Tiba Atreneato. Mama Jorio Diani Pobilo, no? How we know? Jo Diani Pobilo, Diloli Pop, I do Bockley, no? Cavatiani, look Cavatiani 2 pop. I will not legend the Bomida solution, Bomida in Nani pop. The Dubo women solution, yeah? The Dubo, Twan about. I went about Lumio. Popular Jorio, attend the Dipa,
ထဲဝင်ပြီးဒီဘက်ခံကွာအောက်ကနေပြန်ထွက်အဲ့လိုမျိုးသုံးပြီးပါအခုကကျွန်တော်ဒီတိုင်းယူယူပြတဲ့ပုံစံပဲပြမှာပါဟုတ်ပြီကျွန်တော်တို့ဒီ192 socket ကို neutral ရင်ပို့မယ်ဟုတ်ပြီနော်အဲ့ဆိုလို့ချင်းကျွန်တော်တို့ဒီ192 socket neutral ရောက်သွားပါပြီဒီရင်ဘာကြမ်းလဲဆိုတော့သူ့ကို filming ပို့ပါမယ်ဟုတ်ပြီနော် filming ကျွန်တော်ကဘယ် face ယူထားတဲ့အတွက်ကြောင့်မို့လို့ဘယ်ဘက်ကို filming ထည့်ပါမယ်ကျွန်တော်တို့ဒီ socket main ကိုကျွန်တော်ကကျိုးအဝါနဲ့အနက်နဲ့သုံးထားပါတယ်အဝါနဲ့အနက်ကကျွန်တော်ရဲ့ socket main ပါအဲ့ဒါဆိုလို့ချင်းကျွန်တော်တို့ဒီ192 socket တက်စင်ပုံလေးပြီးတော့ပါပြီဟုတ်ပြီနော်ကျွန်တော်ပလက်လိုင်းရပြီဒီပို့ထွက်ကနေကျွန်တော်ပလက်လိုင်းတစ်လိုင်းရပါပြီဘာကြမ်းလဲဆိုတော့ကျွန်တော်ဒီမှာ3ခိုင်းကြမ်းပါမယ်3ခိုင်းလေးကြမ်းပါမယ်ဒီ3ခိုင်းကမီးပွင့်တစ်ပွင့်နှစ်ပွင့်သုံးပွင့်ဒီမီးပွင့်ဒီ3ပွင့်နဲ့သုံးပါပါဟုတ်ပြီအဲ့ဆိုလို့ရှိရင်ကျွန်တော်တို့အရင်ဆုံးကျွန်တော်ဒီ3ခိုင်းကိုအရင်ဆုံး main ပို့ရမယ် main ကိုကျွန်တော်ကဒီမှာအပြာကျိုးပေါ့နော်အပြာကျိုးနဲ့ကျွန်တော် main ပို့ပါမယ်ကျွန်တော် socket ကျိုးက socket က main ကအဝါကျိုးကျွန်တော်တို့ lighting ရဲ့ main ကကျွန်တော်တို့အပြာကျိုးဟုတ်ပြီနော်အဲ့ဒါလည်းကျွန်တော်တို့ဒီ2ပိုးတွေကပဲထွက်တာပါပဲ2ပိုးတွေကပဲထွက်မှာပါနောက်ဗီဒီယိုမှာဆိုလို့ရှိရင်ကျွန်တော်ကဘယ်လိုလဲဆိုလို့ရှိရင် lighting တစ်လိုင်း socket တစ်လိုင်းပြီးတော့လို့ရှိရင် hot plate တစ်လိုင်း aircon တစ်လိုင်းရေစက်တစ်လိုင်းပေါ့နော်အဲ့လိုမျိုးကျွန်တော် line ခွဲသွားတယ်ကျွန်တော်1ပိုးလေးတွေရှိအဲ့ဒီ1ပိုးလေးနဲ့ကျွန်တော်တေချာ TV ဘောက်ထဲမှာဆင်ပြီးတော့တင်ပြပေးပါမယ်မကပ်ပါဘူးသူ line နဲ့သူကအခုလဲကျွန်တော်ဒီ2ပိုးတစ်လုံးနေရာပဲထွက်ထားတယ်ဆိုပေမဲ့ကျွန်တော်ကြိုးရောင်ခွဲထားပြီးပါတယ်ဒီအပြာကြိုးကကျွန်တော်တို့ lighting အတွက်သုံးမယ်ဒီအဝါကြိုးကြတော့ကျွန်တော်ဒီ socket တော့ကိုသုံးမယ် neutral ကတော့အနှက်ပေါ့နော်ကျွန်တော်အခု lighting main ကိုပို့လိုက်ပါပြီ3 guys ကို lighting main ပို့လိုက်ပါပြီအဲ့ဆိုလို့ရှိရင်ဘာချမ်းလဲမီးဝင်နေတက်ကပါပဲမီးဝင်နေတက်မယ်ဆိုတော့ကျွန်တော်တို့အခုဒီမှာတစ်ခုယူလိုက်မယ်နော်အခုတစ်ခုယူလိုက်မယ်ဒီကောင်ကကျွန်တော်ဒီမှာဆိုလို့ရှိရင်အဝါနဲ့အနက်နဲ့အဝါတော့ neutral ဒီ2ပိုးထွက်ကနေ2ပိုး neutral ထွက်ကနေတိုက်ရိုက်ယူမယ်ကျွန်တော်ဒီအဝါကျတော့ခတ်ကြိုးကြတော့ဒီမှာကျန်တဲ့ငုတ်တွေတွေ့လားတန်ငုတ်2ငုတ်3ငုတ်အဲ့ဒီငုတ်စီကိုပဲကျွန်တော်ထပ်ပြီးတော့တောင်းမယ်ဟုတ်ပြီနော်ဆိုလို့ရှိရင်ကျွန်တော်ဆင်ပါမယ်အရင်ဆုံးကျွန်တော် neutral ကိုထည့်မယ်ကျွန်တော်အပြင်မှာဆင်မယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီ fiber ကိုဖောက်ပြီးတော့အနောက်ကနေယူမယ်ဆိုတော့ကျွန်တော်ဒီဘက် neutral များမယ်ဆိုလို့ရှိရင်ကျွန်တော်ဒီအထဲမှာရှိတဲ့ neutral ကိုဖောက်ပြီးတော့ပဲယူသုံးလို့ရပါတယ်ကျွန်တော်အခုဒီမှာအပြင်မှာဆိုတော့ကျွန်တော် neutral ဖောက်ပြီးတော့မယူတော့ဘူးဒီ2ပိုးထွက်ကနေပဲယူလိုက်ပါမယ်ကျိုးတော့နည်းနည်းများပါတယ် neutral ကျိုးများသွားတာပေါ့နော်ဟုတ်ပြီအခုတော့မှမီးဝင်တော့ပထမမီးဝင်ကိုကျွန်တော်1မှာထည့်လိုက်ပါမယ်အပေါ်ကလုတ်ပေါ့နော်ဟုတ်ပြီနော်ကျွန်တော်ဒီမှာထည့်မယ်ကတ်ကျိုးဟုတ်ပြီမီးဝင်တော့ရပါပြီနောက်တစ်ပွင့်လည်းအဲ့လိုပါပဲ neutral ကိုထည့်မယ်ပြီးလို့ရှိရင်ခတ်စာကကျွန်တော်ဒီမှာ channel တငုတ်ကိုထည့်ပါမယ်ကျွန်တော် neutral ကိုရင်ထည့်ပါမယ်ဟုတ်ပြီ
နောက်ဆုံးတစ်ပွင့်ထပ်ထည့်ပါမယ်ကျွန်တော်ဘာလို့ဒီမှာ neutral များသွားတာလဲဆိုလို့ရှိရင်ဒီဖောက်မပေါင်းကျင်တာနဲ့ပြီးတော့ကျွန်တော်ဒီအပြင်မှာသုံးမယ်ဆိုလို့ရှိရင်ဒီအပြင်နေမှာကျွန်တော်တကယ်လက်တွေ့လုပ်မယ်ဆိုလို့ရှိရင်သူကရိုးအိမ်နေမှာကရိုးအိမ်နေမှာကျွန်တော်တပွင့်နဲ့တပွင့်ရအဝေးပဲပေါ့တပွင့်နဲ့တပွင့်ရအဝေးပဲပြီးလို့ရှိရင်သူတို့သုံးမဲ့ကြိုးတွေကလည်းတွင်ကြိုးတွေဖြစ်တယ်တွင်ကြိုးတွေဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကဒီမီးပွင့်ကနေပြီးတော့ဒီလိုဇုံယူဖို့ဆိုတာတည်မဖြစ်နိုင်ဘူးမဖြစ်နိုင်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ဒီမိန်းကုန်းထဲမှာပဲဒီအနောက်မှာတချို့ကဖောက်ပေါင်ကြတယ်ဒီအနောက်မှာဖောက်မပေါင်နေမယ်နဲ့လူဆွဲပါခံပြီးတော့ထည့်လိုက်ရတယ်အခုဒီတူပိုးကနေပြီးတော့ယူပြီးတော့အဲ့လို neutral ကိုယူပြီးတော့သုံးလိုက်ရတယ်ပေါ့နော်ကျွန်တော်ကဒီတူပိုးကနေပြီးတော့ပဲတူပိုးထွက်ကနေပြီးတော့ပဲ neutral ကိုယူသုံးပေးထားပါတယ်အခုဒီမှာခတ်ကြိုးထပ်ထည့်ပါမယ်โอเคအဲ့ဆိုလို့ရှိရင်ကျွန်တော်တို့ရပါပြီအဲ့ဆိုလို့ရှိရင်ကျွန်တော်တို့ပြန်ပြီးတော့စစ်ပါမယ်ဒီမှာ neutral တွေပေါင်းထားတယ်ဒီဘက် fair ကကြတော့ဒီဘက် socket ကိုဟိုဟာနဲ့တလိုင်းပေးတယ်ဒီဘက်အပြာနဲ့က light တင် line ပေးထားတယ်ဟုတ်ပြီနော်ခကြိုးရဲသူကနေသူတွားထားပါတယ်ဒီအတွင်းပိုင်းဒီတူပိုးအထွက်ပေါ့နော်တူပိုးအထွက်ကနေအကုန်လုံးဆင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်တူပိုးအဝင်ကိုစပြီးတော့ဆင်ပါမယ်တူပိုးအဝင်စပြီးတော့မိန်ထည့်ပါမယ်ကျွန်တော်ဒီမိန်ထည့်မယ်ဆိုလို့ရှိရင်ဒီအတွင်းထဲကိုအရင်ဆုံးပြီးတော့ဆင်လိုက်ပါဆင်ပြီးတော့မှကျွန်တော်အပြင်ကနေပြီးတော့မိန်ထည့်တာပို့ပြီးတော့အနေကင်းပါတယ်ပို့မိတာပါတခါတည်းကျွန်တော်မိန်နဲ့ထည့်ပါမယ်ထည့်ပြီးတော့ပါပြီအလုံး okay ပြီဆိုလို့ရှိရင်ကျွန်တော်မီးထည့်ပြီးတော့အရင်ဆုံးစမ်းပါမယ်။ Okay အရင်ဆုံးကျွန်တော်ဒီမှာတူပိုး breaker ချထားတယ်။တူပိုးအဝင်ကနေကျွန်တော် fit နဲ့ neutral နဲ့ကို main ကိုဒီဗို့မီတာဒါရိုက်ယူထားတဲ့အတွက်ကြောင့်မလို့ breaker မတင်ထားလဲကျွန်တော်ဒီကနေပြီးတော့မီးဝင်တဲ့အတွက်ကြောင့်ဗို့မီတာတော့လင်းပါတယ်။စမ်းပြပါမယ်။ဒီမှာပါဘယ်ဖက်ညာနူထွဲဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တူပိုးဖေးကတင်မယ်ဒီဘက်ဒီကိုမီးရောက်လာရောက်တယ်မင်းတွေကိုအကုန်မီးရောက်ပါတယ်ဒီစကကိုလည်းမီးရောက်တယ်ဟုတ်ပြီအဲဆိုလို့ချင်းကျွန်တော်တို့မီးစမ်းပါမယ်ဟုတ်ပြီโอเคစင်ပြေပြီ1 လင်းသွားပြီ2လင်းပြီ3လင်းပြီ1 2 3ပါနော်3မ1 2 3ဟုတ်ပြီနော်အဲ့ဒါလိုက်တင်ရပြီကျွန်တော်ပါကြမယ် socket ဆမ်းမယ် socket ကိုကျွန်တော်ဒီ point voltmeter လေးနဲ့ပဲဆမ်းပြပါပါဒီမှာပါအဲ့ဒါလို့ချင်းကျွန်တော်ဒီ socket လည်းအဆင်ပြေပြီလိုက်တင်လည်းအဆင်ပြေပြီ socket လည်းအဆင်ပြေပါပြီ
စင်ပြေသွားပါပြီကျွန်တော်နောက်ဆုံးအနေနဲ့ပြောချင်တာကတော့ကျွန်တော်ဒီ main ဆင်မယ်မီးရေဆင်မယ်ပုတ်ခုံလေးဆင်မယ်ဆိုလို့ချင်းကျွန်တော် fat neutral ကိုမှန်အောင်ထည့်ပေးဖို့လိုပါတယ်ဒီလို fat neutral ကိုမမှန်ဘူးဆိုလို့ချင်းကျွန်တော်ဘာဖြစ်တယ်လဲဆိုလို့ချင်းဒီမီးသီးတွေဒီ LED မီးသီးဆိုလို့ချင်းရမ်းသီးတာတယ်ဒီကလုတ်ပိတ်ထားတယ်ဆိုလို့ချင်းလေသူကမိတ်တုံးလေးလင်းနေတာတို့ဟိုရေးလေးလင်းနေတာတို့ဖြစ်တယ်တောက်လျှောက်ကိုဖြစ်နေပါ fat neutral လဲနေလို့ချင်းမှားလို့ချင်းကျွန်တော်ဗာလဲဆိုတော့ဒီ fan တွေလဲနေလို့ရှိရင်ကလုတ်ပိတ်ထားလို့ရှိရင်လေဒီခေါင်းတွေတုံမီးရသွားနေတယ်အဲဒါကြောင့်ပါဒီ socket တွေမှာလည်းအဲ့လိုပါပဲ fan တွေကိုအမှန်ထည့်ပေးပါကျွန်တော်တို့ဒီတူဖို့အဝင်မှာတွေကဒီ fit ကဘယ် fit ဆိုလို့ရှိရင်ဒီအောက်ထွက်ကလည်းဘယ် fit ပဲသုံးပေးပါတကယ်လို့ညာ fit ဆိုလို့ရှိရင်လည်းကျွန်တော်ညာ fit ပဲသုံးပေးပါအဲ့လိုပုံစံမျိုးပါဖင်တူရမှန်ဖို့အရေးကြီးပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်